ငင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လိုက်ထောင်ပါကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့အသုံးမလိုအပ်တဲ့ software တွေကိုကျွန်တော်တို့ဖြုတ်ချလို့ရနိုင်မဲ့နည်းလမ်းသုံးခုကိုကျွန်တော်ကမျှဝေပေးသွားမှာဖြစ်ပါတယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာအသုံးမလိုအပ်တဲ့ software တွေကျွန်တော်တို့ထည့်ထားတယ်ဒါကိုယ့်မှတ်တကယ်အသုံးမလိုအပ်တဲ့ software တွေထည့်ထားတယ်ဆိုရင်တော့ဒါကိုယ့်ရဲ့စက်ကဒီ CPU ကနည်းနည်းလေးပဲရှိရပါတော့เนาะ RAM တွေကလည်းကျွန်တော်တို့နည်းနေတယ်ဒါပေမဲ့ကိုယ့်ရဲ့စက်ထဲမှာ software တွေကအသုံးမလိုပဲနဲ့ကျွန်တော်တို့အများကြီးပဲတွဲထားမိရဆိုရင်တေချာတယ်ကျွန်တော်တို့အဲ့ဒီ computer ကကျွန်တော်တို့စက်ကြီးက၄ဒီ၄ပွဲကြီးကျွန်တော်တို့ဖြစ်နေတတ်ပါတယ်ဒါကြောင့်ကိုယ်အမှန်တကယ်အသုံးမလိုအပ်တဲ့ software တွေဆိုရင်ကျွန်တော်တို့ကိုယ်ကိုယ်တိုင်ဖြုတ်ချတတ်အောင်ကိုယ်ကိုယ်တိုင်ဖြုတ်ချလို့ရအောင်ကျွန်တော်ကဒီသင်ခန်းစာလေးမှာဖြုတ်ချလို့ရနိုင်မယ့်နည်းလမ်းလေးသုံးခုကိုကျွန်တော်ကမျှဝေပေးသွားမှာဖြစ်ပါတယ်ပထမနေ့ကကျွန်တော်တို့ဘယ်ကနေပြီးတော့ဖြုတ်လို့ရလဲဆိုရင်ကျွန်တော်တို့စက်ချွားကနေပြီးတော့ကိုဖြုတ်ချခြင်းနဲ့ software လေးကိုကျွန်တော်တို့ရိုက်ရှာပေးရမှာပေါ့နော်အခုကျွန်တော်တို့ဒီမှာတက်ဘာပေါ်ကစက်ချွားလေးမှာကိုဖြုတ်ချခြင်းနဲ့ software လေးကိုကျွန်တော်တို့ရိုက်ပြီးတော့ရှာရမယ်အခုဒီမှာတော့ကျွန်တော်က Adobe PageMaker software လေးကကျွန်တော် error ဖြစ်နေတဲ့အတွက်ဒီ software လေးကိုကျွန်တော်ကလက်တွေ့ဖြုတ်ချပြပေးသွားမှာဖြစ်ပါတယ်ဒီထဲကမှကိုကတော့ဒီကိုယ့်ရဲ့ computer ထဲမှာရှိတဲ့အသုံးမလိုတဲ့ software တွေဆိုရင်အခုနည်းလမ်းလေးတိုင်းကျွန်တော်တို့လိုက်ပြီးတော့မှဖြုတ်ချလို့ရတယ်နော်အခုဒီမှာကျွန်တော်တို့ search bar ကနေပြီးတော့ Adobe PageMaker ဆိုတဲ့ software ကိုဖြုတ်ချมาဖြစ်တဲ့အတွက်ကျွန်တော်တို့ PageMaker ဆိုပြီးတော့ရိုက်ရှာလိုက်မယ်ပေါ့နော်အခုဒီမှာကျွန်တော်တို့ PM7 ဆိုပြီးတော့ကျွန်တော်တို့ PageMaker ကိုကျွန်တော်တို့ရှာလိုက်တဲ့အတွက်ဒီမှာ Adobe PageMaker 7.0 ဆိုပြီးတော့မှကျွန်တော်တို့တွေ့လာပါတယ် software တွေတွေ့လာပြီဆိုရင်သူ့ရဲ့ software ပေါ်မှာ right click နေလိုက်မယ်ကျွန်တော်တို့ uninstall ဆိုတာကိုကျွန်တော်တို့လုပ်လိုက်လို့ရပါတယ်ဒါကကျွန်တော်တို့ဖြုတ်ချလို့ရနိုင်မယ်ပထမနည်းလမ်းလေးတစ်ခုပါနောက်တစ်နည်းကကျွန်တော်တို့ဘယ်ကနေပြီးတော့ဖြုတ်ချလို့ရလဲဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာရှိတဲ့ setting ထဲကနေပြီးတော့ဝင်ပြီးတော့ဖြုတ်ချလို့ရပါမယ်ဒါကနံပါတ်1နည်းလမ်းနောက်ကိုယ်အစဉ်တည်းနည်းလမ်းနဲ့ကျွန်တော်တို့ဖြုတ်ချလို့ရတယ်နံပါတ်1နည်းလမ်းကကျွန်တော်တို့ search bar ကနေပြီးတော့ကိုဖြုတ်ချခြင်းနဲ့ software လေးကိုရှာပြီးတော့ဖြုတ်ချမယ်နံပါတ်1နည်းလမ်းကကျွန်တော်တို့ computer ရဲ့ setting ထဲကနေပြီးတော့ဝင်ဖြုတ်ချမယ်ဒါကြောင့် computer ရဲ့ setting ထဲကိုဝင်ဖို့ရအတွက်ကျွန်တော်တို့အလွယ်တကူပဲ keyboard ကနေပြီးတော့ window logo နဲ့ i နဲ့ကိုပဲပြီးတော့မှတက်လိုက်ပါမယ် window logo ရဲ့ i ရဲ့ကိုတွဲနှိပ်လိုက်တာနဲ့ computer ရဲ့ setting ထဲကိုကျွန်တော်တို့ရောက်သွားတယ်ပေါ့နော် setting ထဲမှာကျွန်တော်တို့ကကိုယ်အသုံးမလိုတဲ့ software တွေကိုဖြုတ်ချချင်တာဖြစ်တဲ့အတွက် add ဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်မယ်ဝင်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ add feature ဆိုတဲ့အထဲကိုကျွန်တော်တို့ဝင်တယ်ဝင်ပြီးသွားပြီဆိုရင်ဒီထဲမှာကိုယ်အသုံးမလိုတဲ့ software လေးကိုကျွန်တော်တို့ကိုဖြုတ်ချခြင်းနဲ့ software ကိုကျွန်တော်တို့ရှာမယ်ပေါ့နော်ဒီထဲမှာကျွန်တော်တို့က Adobe PageMaker ဆိုတဲ့ software ကိုဖြုတ်ချခြင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ Adobe PageMaker ဆိုတဲ့ software လေးကိုကျွန်တော်တို့တွေ့အောင်ရှာပေးရမယ်အခုဒီထဲမှာကျွန်တော်တို့တွေ့အောင်ရှာလိုက်မယ်ပေါ့နော်အခုဒီမှာတော့ကျွန်တော်တို့က software တွေကအများကြီးပဲ Windows နဲ့သက်ဆိုင်တဲ့ software တွေလည်းကျွန်တော်တို့အများကြီးပဲရှိတာဖြစ်တဲ့အတွက်ဒီညာလေးမှာတော့ကျွန်တော်တို့တစ်ချက်သတိထားပေးရမယ် Windows နဲ့သက်ဆိုင်တဲ့ software တွေဆိုရင်ကျွန်တော်တို့ဖြုတ်မချမိအောင်တစ်ချက်သတိထားပေးရမယ်ပေါ့နော်တကယ်လို့ကိုက Windows နဲ့သက်ဆိုင်ပြီးရဲ့ကိုမသိရဲ့ software တွေဆိုရင်အမှန်တော့ဖြုတ်မချတာအကောင်းဆုံးပါပဲဘာလို့လဲဆိုရင်ကျွန်တော်တို့ Windows နဲ့သက်ဆိုင်တဲ့ software တစ်ခုခုကိုကျွန်တော်တို့ဖြုတ်ချပြီးရဲ့ဆိုရင်ကျွန်တော်တို့ဒီ Windows က error တွေကျွန်တော်တို့တက်လာနိုင်တယ်ပေါ့နော်ဒါကြောင့်ကိုဖြုတ်ချခြင်းနဲ့ software လေးသေချာပြီးဆိုမှကျွန်တော်တို့ဖြုတ်ချတာအကောင်းဆုံးပါပဲအခုဒီမှာ Adobe PageMaker 7.0 ဆိုတဲ့ software လေးကိုကျွန်တော်တို့တွေ့ပြီတွေ့ပြီဆိုတာနဲ့သူ့ပေါ်မှာ select ပေးလိုက်တာနဲ့ဒီမှာ uninstall ဆိုတာလေးကျွန်တော်တို့ပေါ်ပါတယ်အဲဒါလေးကျွန်တော်တို့တစ်ချက်နှိပ်ပြီးတော့လေ uninstall ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့လေကျွန်တော်တို့ software ကိုဖြုတ်ချလိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ number 1နည်းလမ်းလေးပါနောက်ထပ် number 3နည်းလမ်းလေးကကျွန်တော်တို့ဘယ်ကနေဖြုတ်ချလို့ရလဲဆိုရင် control panel ထဲကနေပြီးတော့ဝင်ဖြုတ်ချလို့ရပါတယ်ဒါကြောင့်ကျွန်တော်တို့ control panel ထဲကနေပြီးတော့ဝင်ဖြုတ်မယ် control panel ကိုခေါ်ဖို့ရအတွက်ကျွန်တော်တို့ RAM box နေပြီးတော့လေကျွန်တော်တို့ခေါ်လို့ရတယ်အလွယ်တကူ RAM box ကခေါ်ဖို့ရအတွက်အဲ့ဒီ RAM box ဆိုတာလေးကြက်လာဖို့ရအတွက်ဆိုရင်လေ keyboard နေပြီးတော့ Windows logo ရဲ့ icon ကိုတွဲပြီးတော့တက်လိုက် Windows logo နဲ့ R နဲ့ကိုတွဲနေတဲ့နေရာဒီမှာ RAM ဆိုတဲ့ပေါင်းလေးကြက်လာတယ်ဒီပေါက်ထဲမှာကျွန်တော်တို့က control panel ကိုဝင်ချင်တာဖြစ်တဲ့အတွက် control control ဆိုပြီးတော့ကျွန်တော်တို့ရိုက်ချက်လိုက်မယ်စလုံးပေါင်းမှလို့မရဘူးเนาะဒါလို့ကျွန်တော်တို့မမှန်ကန်ကန်ရိုက်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုပြလိုက်မယ် okay နဲ့လိုက်တာနဲ့ကျွန်တော်တို့ဒီမှာ control panel ဆိုတဲ့အထဲကိုကျွန်တော်တို့ရောက်သွားတယ် control panel ထဲကိုရောက်သွားပြီဆိုရင်လေကျွန်တော်တို့ပြုလုပ်ချင်တာကကိုယ့်ရဲ့ computer ထဲမှာရှိတဲ့အသုံးမလိုအပ်တဲ့ software တွေကိုဖြုတ်ချချင်တာဖြစ်တဲ့အတွက် uninstall a program ဆိုတဲ့အထဲကိုကျွန်တော်တို့ double click နှိပ်ပြီးတော့ဝင်လိုက်မယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဖြုတ်ချလို့ရတဲ့နေရာလေးကိုကျွန်တော်တို့ရောက်သွားတယ်ပေါ့နော်ဒီနေရာလေးမှာလေကျွန်တော်တို့ဒီဒုတိယနည်းလမ်းလေးအတိုင်းပဲ
ကိုဖြုတ်ချခြင်းနဲ့ဆော့ဝဲလေးကိုကျွန်တော်တို့တေးချပြီးဆိုမှကျွန်တော်တို့ဖြုတ်ချပေးမယ်အခုဒီမှာ Adobe PageMaker 7.0 ဆိုတဲ့ဆော့ဝဲလေးကိုဖြုတ်ချမှာဖြစ်တဲ့အတွက်သူ့ကို select ပေးရဲ right click နဲ့ Uninstall ဆိုတာလေးကိုကျွန်တော်တို့လွတ်လိုက်လို့ဆိုရင်ဆော့ဝဲလေးကတုတ်ကျသွားမှာပေါ့နော်ဒါကကျွန်တော်တို့ number 3 D line လေးပါအခုဒီရဲ့ number 3 D line လေးကကျွန်တော်တို့ control panel ထဲကိုကျွန်တော်တို့အစစ်စစ်ဝင်တာပေါ့နော် rubber band နဲ့ပြီးတော့ control panel ထဲဝင်နေပြီးမှကျွန်တော်တို့ install ရေး program ဆိုတဲ့ထဲကိုဝင်နေပေါ့ဒီလိုမျိုးမဝင်ချင်ဘူးကျွန်တော်တို့ဖြုတ်ချလို့ရတဲ့နေရာလေးကိုဒါရဲ့ကျွန်တော်တို့တန်းပြီးတော့မှရောက်ချင်လဲဆိုရင်တော့ run command လေးကျွန်တော်တို့ copy လိုက်မယ် window နဲ့ r နဲ့နှိပ်တယ် rubber လေးလေးကနေပြီးတော့မှကျွန်တော်တို့ app.wiz.cpn ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးလိုက်မယ်စလုံးမောင်းလွဲလို့မရတော့နော် app.wiz.cpn ဆိုပြီးကျွန်တော်တို့ရိုက်မယ်ပြီးရင်ကျွန်တော်တို့ okay လေးပေးလိုက်အခုဒါဆိုရင်လည်းကျွန်တော်တို့ဒီရဲ့ control panel ထဲက install or change a program ဆိုတဲ့နေရာလေးကိုကျွန်တော်တို့တက်ပြီးတော့မှရောက်လာမှာဖြစ်တယ်အခုဒါဆိုရင်လည်းကျွန်တော်တို့ဒီမှာကိုဖြုတ်ချခြင်းနဲ့ software လေးကျွန်တော်တို့တွေ့အောင်ရှာလိုက်မယ်ပြီးပြီဆိုရင်သူ့ပေါ်မှာ right click နဲ့ပဲ uninstall ဆိုတာအခုဒီမှာသူကဒီ software လေးကိုဖြုတ်ချခြင်းတာတေချာလားဆိုပြီးတော့မှကျွန်တော်တို့ notify လေးတက်လာတယ်ပေါ့နော်ဒါလေးကိုကျွန်တော်တို့က yes ဆိုပြီးတော့နှိပ်ပေးလိုက်ဖြုတ်ချမှာတေချာတယ်ပေါ့နော်အခုဒါဆိုကျွန်တော်တို့ဒီမှာ yes ဆိုပြီးတော့ထပ်ပြီးတော့နှိပ်ပေးလိုက်မယ်နှိပ်လိုက်လို့ဆိုရင်သူက software လေးဖြုတ်ချနေပြီပေါ့နော်အခုဒီမှာ software လေးသူကဖြုတ်ချနေတယ်ဒီနေရာလေးမှာကျွန်တော်တို့ဖြုတ်ချတာကိုဘာမှပြုလုပ်ပေးစရာမလိုတော့ဘူးသူဖြုတ်ချတာလေးကိုကျွန်တော်တို့ခဏလေးထိုင်ပြီးတော့မှစောင့်ပေးအောင်ပဲပေါ့နော်အခုဒီ Adobe PageMaker 7.0 လေးကဒီကျွန်တော်ဆက်မှာကဒီ error တက်နေတဲ့အတွက်ကျွန်တော်ကဒီအသစ်ပြန်ပြီးတော့မှ software လေးကိုပြန်သွင်းမှာပေါ့နော်ဒါကြောင့်ကျွန်တော်ကဒီ software လေးကိုကျွန်တော်ကဖြုတ်ချပေးသွားတာဖြစ်ပါတယ်ကိုယ့်ရဲ့ software ထဲမှာအသုံးမလိုအပ်တဲ့ software လေးဆိုရင်လည်းအခုနီလန်းလေးတွေအတိုင်းကျွန်တော်တို့လိုက်ပြီးတော့မှကိုယ်ကြိုက်တဲ့ဒီနီလန်း၃ခုထဲကမှကိုယ်ကြိုက်တဲ့နီလန်းတစ်ခုကိုရွေးပြီးတော့ကျွန်တော်တို့ဖြုတ်ချလို့ရပါတယ်ဖြုတ်ချခြင်းအကျိုးကျေးဇူးကြောင့်ကျွန်တော်တို့ဘာတွေရနိုင်လဲဆိုရင်ကိုယ့်ရဲ့ computer ကထားပါတော့ကျွန်တော်တို့အသုံးပြုတဲ့ software လေးတွေကတော့ basic typing software လေးလောက်ပဲကျွန်တော်တို့အသုံးပြုတယ်ပေါ့ Microsoft ကတော့ Excel တို့ PowerPoint တို့လောက်ပဲအသုံးပြုတယ်ဒါပေမဲ့ကိုယ့်ရဲ့စက်ထဲမှာထည့်ထားတဲ့ software တွေကဒီ computer ဝယ်ကစားတော့မှတော့ဒီ science နဲ့ပြီးတော့ဒါ science တော့ဒါ twin base ဆိုတဲ့ software တွေကိုဒါ science တော့ twin ပေးလိုက်မှာပဲလေ Photoshop ဆိုလည်းဒါ twin ခိုင်းရင် twin ပေးမှာပဲ Illustrator software ဆိုလည်း twin ခိုင်းရင် twin ပေးမှာပဲ Video editing software ဆိုလည်းဒါနိုင်လည်းဆိုရင် twin ပေးဆိုရင် science ကတော့ twin ပေးလိုက်မှာပဲဒါလိုမျိုးကျွန်တော်တို့ software တွေအများကြီးပဲ twin ထားတယ်ကိုကအမှန်တကယ်အသုံးမပြုဘဲနဲ့ twin ထားတယ်ဆိုရင်ကိုယ့်ရဲ့စက်ကြီးကဒါကျွန်တော်တို့ lady လေးကြီးကျွန်တော်တို့ဖြစ်လာတတ်တယ်ဒါကြောင့်ကျွန်တော်တို့ကိုအမှန်တကယ်အသုံးပြုတဲ့ software လေးတွေတော့ပဲကျွန်တော်တို့ twin ပြီးတော့မှအသုံးပြုတာကကျွန်တော်တို့အကောင်းဆုံးပါနော်ဒီအမှန်တကယ်ကိုအသုံးပြုချိန်ရောက်မှ software လေးကိုပြန်ပြီးတော့မှတွင်းတာအကောင်းဆုံးပါ software တွေတွင်းတဲ့နည်းလမ်းတွေကိုလည်းကျွန်တော်နောက်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတော့မှမျှဝေပေးသွားပါဦးမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်တို့ပြည့်အောင်စောင့်ပေးရမယ်နော်အခုဒါကိုဖြုတ်ချတဲ့ software လေးကျွန်တော်တို့ဒီ complete ဖြစ်အောင်ကျွန်တော်တို့စောင့်ပေးရမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ yes to all ကျွန်တော်လုပ်လိုက်ပါမယ် okay ပေးလိုက်ပါအခုဒါသူကဖြုတ်ချနေရပါတော့ဒါလေးကျွန်တော်တို့ပြည့်အောင်စောင့်ပေးရမယ်အခုဒီမှာဆိုရင် uninstall successfully complete ဆိုပြီးကျွန်တော်တို့ဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့စက်ထဲမှာ DA PageMaker software လေးကလုံးဝမရှိတော့ဘူးပေါ့နော်ကျွန်တော်တို့ okay ပေးလိုက်ပါမယ် okay ပေးလိုက်ပါအခုဒါဆိုရင်ကျွန်တော်တို့ software လေးကဒီ PageMaker software လေးကကျွန်တော်တို့ရဲ့စက်ထဲမှာကျွန်တော်တို့မရှိတော့ပါဘူး search bar ကနေပြီးတော့ကျွန်တော်တို့ရိုက်ရှာကြည့်လိုက်မယ် PM7 ဆိုပြီးတော့ကျွန်တော်တို့အစောနားလိုရိုက်ရှာကြည့်လိုက်တဲ့အခါမှာကျွန်တော်တို့စက်ထဲမှာလုံးဝမရှိတော့တာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ပြီးရင်နောက်ပြတစ်ခုကျွန်တော်ဒီသင်ခန်းစာလေးမှာထည့်ပြီးတော့ပြပြပေးပါမယ်ကျွန်တော်တို့ပေါ့နော်မေးတဲ့သူလေးတွေတွေ့တယ်ဒီရဲ့ computer screen ပေါ်မှာတင်ထားတဲ့ software လေးတွေကိုကျွန်တော်တို့ delete နဲ့မှားပြီးတော့ဖြတ်ချလိုက်မိတယ်အဲ့ဒီ software လေးတွေကကိုယ့်ရဲ့ computer ထဲမှာလုံးဝမရှိတော့တာလားဆိုပြီးတော့လေကျွန်တော်ကိုမေးထားတဲ့သင်္ကန်းသားလေးတွေတွေ့ရတယ်ပေါ့နော်ဒါကကျွန်တော်တို့ဒီ computer ရဲ့ screen desktop ပေါ်မှာတင်ထားတဲ့ software လေးတွေကကျွန်တော်တို့အလွယ်တကူဖွင့်လို့ရအောင် shortcut icon အနေနဲ့ကျွန်တော်တို့တင်ထားတာဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့ထားပါတော့အခုဒီမှာမဘိဘဂိုတီ typing ဆိုတဲ့ typing legend နဲ့ software လေးကိုကျွန်တော်က keyboard ကနေပြီးတော့ delete နဲ့ဖြတ်လိုက်မိတယ်ဖြတ်လိုက်မိတဲ့အခါမှာ computer ရဲ့ screen desktop ပေါ်မှာတော့မဘိဘဂိုဆိုတဲ့ software လေးကမရှိတော့ဘူးပြတ်သွားတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာရှိသေးလားဆိုရင် search bar ကနေပြီးတော့မှကျွန်တော်တို့မဘိဘဂိုဆိုပြီးရိုက်ရှာကြည့်လိုက်လို့ဆိုရင်တော့ကျွန်တော်တို့ရဲ့ software လေးက computer ရဲ့ screen ဒီ computer ထဲမှာကျွန်တော်တို့ရှိနေသေးတယ်ပေါ့နော်ဒါကြောင့်ပြောချင်တာကကျွန်တော်တို့ computer ရဲ့ screen desktop ပေါ်မှာ
တင်ထားတဲ့ software တွေကိုဖြတ်ချမိလိုက်တာနဲ့ကိုယ့်ရဲ့ computer ထဲမှာအဲ့ဒီဖြတ်ချမိတဲ့ software ကလုံးဝမရှိတော့တာမဟုတ်ပါဘူးဒီလိုမျိုးမရှိတဲ့အချိန်မှာကိုယ့်ရဲ့ computer screen မှာပြန်ပြီးတော့တင်ကျင်တဲ့ဆိုရင်တော့ကျွန်တော်တို့တင်လို့ရပါတယ်အခုဒီမှာ search bar ကနေပြီးတော့ကိုယ်တင်ကျင်တဲ့ software လေးကိုကျွန်တော်တို့ရိုက်ရှာရမယ်Maverick Virgo ဆိုတဲ့ software လေးကိုပြန်ပြီးတော့တင်ကျင်တာဖြစ်တဲ့အတွက်သူ့ရဲ့ software လေးကိုကျွန်တော်တို့ရိုက်ရှာလိုက်တယ်တွေ့ပြီဆိုရင်သူ့ရဲ့ software လေးပေါ်မှာကျွန်တော်တို့ right click နေမယ်ပြီးရင်ကျွန်တော်တို့ open file location ဆိုတဲ့အထည်ကိုဝင်ပါမယ်ပြီးရင်နောက်ထပ်တစ်ခေါက်ကျွန်တော်တို့ right click ထပ်နေမယ် right click ကျွန်တော်တို့ထပ်နေလိုက်မယ်ပြီးရင်ကျွန်တော်တို့ send to desktop create shortcut ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ရဲ့ software လေးက computer ရဲ့ screen desktop ပေါ်မှာပြန်ပြီးတော့မှရောက်ရှိလာမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒါလေးကိုကျွန်တော်တို့သိချာနားလည်လောက်ပြီးလို့ထင်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်ထားလိုက်ပါမယ်အလုံးအတွက်အကျိုးရှိမယ်လို့လည်းထင်ပါတယ်တကယ်လို့ကိုယ်ကိုယ်တိုင်ပြန်ပြီးတော့မှလေ့လာကြည့်ပေးပါတကယ်လို့မရတဲ့နေရာလေးတွေရှိရဲနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှအချိန်မီမြင်နိုင်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်ခင်ဗျာ